နိုင်ငံရေးအကျဉ်းသားတွေကိုစနစ်တကျထောင်သွင်းအကျဉ်းချထားတာအကျဉ်းထောင်ထဲမှာမျိုးမျိုးစုံနဲ့ဖိနှိပ်ချုပ်ချယ်ပြီးနိုင်ငံရေးတက်ကြွလှုပ်ရှားနေတဲ့ပြည်သူတွေကိုနောက်ထပ်မလှုပ်ရှားရအောင်အကြောက်တရားတွင်ပြီးအုပ်ချုပ်တာတွေဟာအကျဉ်းထောင်တွေကိုဖိနှိပ်ရန်တရားတပွဲအတုံးချတဲ့အာဏာရှင်အစိုးရတွေရဲ့နှီးပြူဟာလည်းဖြစ်ပါတယ်